အားလုံးပဲမင်္ဂလာပါအမမူမြန်မာ channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့လူចောင်းသားလူငယ်တွေအတွက်အိမ်မှာနေပြီး online ကနေတစ်လကိုဒေါ်လာ9000လောက်ထိရှာလို့ရနိုင်မဲ့ website တစ်ခုနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီ website ကတော့ online global learning platform တစ်ခုဖြစ်တဲ့ Studypool website ပါဒီ Studypool website ကနယ်ပယ်အစုံကကျောင်းသားအရွယ်မရွေးကိုပညာရေးဆိုင်ရာဝန်ဆောင်မှုတွေပေးနေတဲ့ platform တစ်ခုဖြစ်ပါတယ်ဒီ platform ပေါ်မှာကျွန်တော်တို့ကျောင်းသားလူငယ်တွေအနေနဲ့ကိုလေးလာနေတဲ့နယ်ပယ်လိုက်ကိုမှတ်ထားတဲ့ lecture မစုတွေဒါမှမဟုတ် practice problem လို့ခေါ်တဲ့လက်တွေ့လေ့ကျင့်မှုဆိုင်ရာပြဿနာတွေစာမေးပွဲလမ်းညွှန်ဒါမှမဟုတ်မေးခွန်းဟောင်းတွေအိမ်စာဟောင်းတွေနဲ့ဗေဒီတွေကို document အနေနဲ့ဒီ site မှာတင်ပေးပြီးတော့ပတ်စံရှာလို့ရပါတယ်အဲ့ဒီ document တင်တဲ့အခါကျရင်လည်းအင်္ဂလိပ်တစ်မျိုးနဲ့လက်ခံတာမဟုတ်ပဲကိုအဆင်ပြေမဲ့ subject နဲ့တင်လို့ရပါတယ်အဲ့ဒီလိုကိုလေးလာသင်ယူနေတဲ့နယ်ပယ်လိုက်ကိုအဆင်ပြေတဲ့ဘာသာနဲ့ရေးပြီးတင်ထားတဲ့ document တွေတစ်ခါရောင်းရတိုင်းမှာ$10ရရှိမှာဖြစ်ပါတယ်အဲ့ဒါကြောင့် document များများတင်ထားလေများများရောင်းရလေများများပတ်စံရလေပါပဲဒါဆိုရင်ဒီ Studypool website မှာငွေဘယ်လိုရှာမလဲဆိုတာအကြမ်းမြင့်သိသွားလောက်ပြီးထင်ပါတယ်အသေးစိတ်ကိုတော့ကျွန်တော်နဲ့အတူတူဒီ website ထဲဝင်ပြီးလေ့လာကြည့်မယ်နော်ဒီ website ကို Google မှာ Studypool လို့ရိုက်ရှာလို့ရသလိုဒီဗီဒီယိုရဲ့အောက်မှာပေးထားတဲ့ link တွေကတစ်ဆင့်နဲ့ဝင်လို့ရပါတယ် Google ကရိုက်ရှာတဲ့သူတွေအတွက်ကတော့ဒီပေါ်ဆုံးမှာကြားလာတဲ့ studypool.com link နဲ့ဝင်ရမှာဖြစ်ပါတယ်အခုလို Studypool website ထဲရောက်ပြီဆိုရင်တော့အပေါ်ဘားထဲမှာရှိတဲ့ဒီနေရာက save document ကိုနှိပ်ပေးပါဒီစာမျက်နှာမှာဆိုရင်တော့ study document တွေကိုရောင်းပြီးတော့ပတ်စံရှာလို့ရတဲ့အကြောင်းကိုပြောထားပါတယ်တစ်လကို US ဒေါ်လာ9000ထိရနိုင်ပြီးတော့ document တစ်ခုရောင်းရတိုင်းမှာ$10ရရှိမှာဖြစ်ပါတယ် document တွေမှာလည်း English ပဲဖြစ်ဖြစ်မြန်မာပဲဖြစ်ဖြစ် Thai, Korea, Japan တခြားဘယ် language နဲ့မဆိုတင်လို့ရပါတယ်အခုလက်ရှိထိအယောင်ရဆုံး document တွေမှာတော့ English နဲ့တင်ထားတဲ့ document တွေကများပါတယ်အဲ့ဒါကြောင့်ကိုကကဘာသုံးဖြစ်တဲ့ English language နဲ့ document တွေတင်မယ်ဆိုရင်တော့ပိုပြီးများများရောင်းရနိုင်ကြီးရှိပါတယ်ဒီ website ရဲ့အလုပ်လုပ်ပုံကိုတော့အခုလိုမျိုးအဆင့်၄ဆင့်နဲ့ဒီမှာပြထားပါတယ်ပထမဆုံးအဆင့်မှာတော့ကျွန်တော်တို့က document တွေကိုတင်ရမှာဖြစ်ပါတယ်အဲ့ဒီတင်လိုက်တဲ့ document တွေကိုဒုတိယဆင့်သူတို့ကစီစစ်ပြီးတော့ approve ပေးမှာဖြစ်ပါတယ်အဲ့ဒီ approve ပေးလိုက်တဲ့ document တွေကိုတခြားကျောင်းသားတွေကဝယ်ယူတဲ့အခါမှာကျွန်တော်တို့နောက်ဆုံးအဆင့်ပတ်စံရမှာဖြစ်ပါတယ်ဒီအောက်မှာဆိုရင်အယောင်ရဆုံး document တွေကိုပြထားပါတယ်ထိပ်ဆုံးမှာရှိတဲ့ terminology and body organization document ဆိုရင်934ချိန်ရောင်းရပြီးတော့ဒီ document တစ်ခုတည်းကနေစုစုပေါင်း$4400ကျော်ဖို့ရပြီဖြစ်ပါတယ်သူ့မှာစာမျက်နှာဆိုရင်လည်း9မျက်နှာပဲရှိပါတယ်အဲ့ဒါကြောင့်မိတ်ဆွေက lecture note တွေကိုတေချာထုတ်တတ်တဲ့သူဆိုရင်တော့ဒီ Studypool website ကမိတ်ဆွေတော်ငွေရှာတွင်းဖြစ်နေပါလိမ့်မယ်အောက်ကိုနည်းနည်းဆက်သွားလိုက်မယ်ဆိုရင်တော့ဒီ Studypool website မှာ document တွေကိုရောင်းပြီးတော့ဒေါ်လာတွေရပြီးအဆင်ပြေနေကြတဲ့ college ကျောင်းသူကျောင်းသားတွေရဲ့စကားသံတွေကိုဝေမျှထားပါတယ်ပြီးတော့ဒီ Studypool website ကနာမည်ကြီး Trust Pilot မှာဆိုရင် rating 4.5 ရရှိထားတဲ့ website တစ်ခုဖြစ်ပါတယ်ဒီ Studypool website မှာဘယ်ဘာသာရဲ့ document တွေကိုရောင်းလို့ရလဲဆိုတာကိုတော့အောက်ဆုံးမှာ subject we cover ခေါင်းစဉ်နဲ့ဘာသာရပ်တွေကိုပြထားပေးထားပါတယ် Accounting, Ag and Design, Biology, Business and Finance, Chemistry နဲ့ Computer Science, Engineering အစရှိတဲ့နာမည်ကြီးဘာသာရပ်တွေနဲ့အတူ Science, English, Fashion Design, Computer Programming, အာကာသ Psychology နဲ့တခြား website design ဘာသာရပ်တွေကိုပါတင်လို့ရပါတယ်ဒါဆိုရင်ဒီနယ်ပယ်တွေအများကြီးတွေကမှကိုနှစ်သက်ရနယ်ပယ်ရဲ့ document တွေကိုတင်ပြီးပတ်စံရှာဖို့အတွက်အကောင့်စဖွင့်ဖို့လိုပါတယ်အကောင့်ဖွင့်ဖို့အတွက်ဒီနေရာက start setting document now ကိုနှိပ်ပေးပါအခုလို sign up form ပေါ်လာပြီဆိုရင်တော့ email username password ထည့်ပြီးတော့အကောင့်ဖွင့်လို့ရသလိုအောက်က Google Facebook LinkedIn တို့နဲ့လည်းအကောင့်ဖွင့်လို့ရပါတယ်ကျွန်တော်ကတော့ဒီမှာအောက်က Google ကိုရွေးပြီးတော့ Gmail နဲ့အကောင့်ဖွင့်လိုက်ပါမယ်နောက်ထပ်ဒီလိုမျိုး time of service ပေါ်လာပြီဆိုရင်တော့အောက်က by clicking ရဲ့ရှေ့က box လေးမှာအမှန်ကြီးချစ်ပြီးတော့ I agree ကိုနှိပ်ပေးပါဒါဆိုရင်ဒီနေရာမှာကျွန်တော်တို့ရဲ့အကောင့်နာမည်ကိုကျိုင်းနှစ်သက်ရာနာမည်ပေးလို့ရပါတယ်ပြီးရင်တော့ဒီဘက်က avatar လေးနေရာမှာကိုနှစ်သက်တဲ့ရုပ်ပုံထားပြီးဒီဘက်ချမ်းက school နေရာမှာတော့ကိုတက်တဲ့ကျောင်းကိုဖြည့်ပြီးတော့ continuous ကိုနှိပ်ပေးပါနောက်ထပ် continuous ထပ်ပေါ်လာရင်တော့ continuous ကိုနှိပ်ပြီးတော့ DONE done ပေါ်လာပြီဆိုရင်တော့ done ကလုတ်ကိုနှိပ်ပေးပါဒါဆိုရင်ကျွန်တော်တို့အကောင့်ဖွင့်လို့ပြီးသွားပါပြီ document တင်ပြီးရောင်းဖို့အတွက်ဒီနေရာက save document ကိုနှိပ်ပါ
အခုလက်ရှိမှာဘာ document မှမတင်ရသေးတာမို့လို့ဒီနေရာတွေမှာ000ဆိုပြီးပြနေပါလိမ့်မယ်ဒီ Studypool website မှာလက်ခံတဲ့ document file type တွေကလည်းများပါတယ်ဒီအောက်မှာဆိုရင်သူလက်ခံတဲ့ file type တော်တော်များများကိုပြထားပေးထားပါတယ် document file တင်ရောက်ဖို့အတွက်ကတော့ဒီနေရာက upload more file ကိုနှိပ်ပြီးတော့ကိုတင်ချင်တဲ့ file ကိုရွေးပြီးတင်ပေးရုံပါပဲ file တင်တဲ့အခါဒီလိုမျိုးလေးပေါ်လာရင်တော့ I understand ဘေးကအကွက်လေးမှာအမှန်ချစ်ပြီး confirm ခလုတ်နှိပ်ပေးပါဒါဆိုရင်ကျွန်တော်တို့ file တင်လို့ပြီးသွားပါပြီအဲ့ဒါကြောင့်ပန်းတဲ့နေရာမှာအခုဆိုရင်1ပြနေပြီဖြစ်ပါတယ်ကျွန်တော်အခုတင်လိုက်တဲ့ file ကို Studypool တင်ကနေစီစစ်ပြီးတော့ approve လုပ်ပေးမှာဖြစ်ပါတယ် approve ဖြစ်သွားပြီဆိုရင်တော့အစိမ်းရောင်အမှန်ကြီးလေးပေးမှာ1ပေါ်လာပြီးတော့ကျွန်တော်တို့တင်လိုက်တဲ့ document ကရောင်းလို့ရပြီဖြစ်ပါတယ်တကယ်လို့ကိုတင်လိုက်တဲ့ file ကိုပြတ်ဖြတ်ချင်တယ်ဆိုရင်လည်းဒီအောက်ကကိုဖြတ်ချင်တဲ့ file ရဲ့ဘေးမှာအမိုက်ပုံးပုံစံလေးရှိပါတယ်အဲ့ဒါလေးကိုနှိပ်ပြီးဖြတ်လို့ရပါတယ်ဒီ website မှာတခုသတိထားမှာက quality ညံ့တဲ့ document တွေကိုတော့ Studypool တင်ကလုံးဝလက်မခံထားပါဘူးအဲ့ဒါကြောင့်ဆောင်ရွက်မဲ့ကိစ္စတွေရှောင်ရမဲ့ကိစ္စတွေကိုလည်းတစ်ချက်ဖတ်ပြီးမှတင်စီခြင်းပါတယ်ဘယ်လိုဟာမျိုးတွေက quality ကောင်းတဲ့ document တွေဖြစ်ပြီးဘယ်လိုမျိုးတွေက quality ဆိုးတဲ့ document တွေလဲဆိုတာကိုလည်းဥပမာနဲ့တကွအောက်မှာပြထားပေးပါတယ်အခုလိုဆောင်ရွက်ရှောင်ရလေးတွေတည်သွားပြီဆိုရင်တော့ကိုကအိမ်မှာနေရင် quality ကောင်းတဲ့ document တွေဖန်တီးပြီးပတ်စံတွေအများကြီးရှာလို့ရပါတယ်ကိုယ့်ရဲ့ document တွေရောင်းရတိုင်းမှာပတ်စံရမှာဖြစ်တာမို့လို့ကိုပတ်စံဘယ်လောက်ရပြီလဲဆိုတာကို menu bar တွေက my balance မှာဝင်ကြည့်လို့ရပါတယ်ဒီ my balance ထဲမှာရောင်းရတဲ့ document တွေလိုက်ပတ်စံရပြီဆိုရင်တော့ဒီနေရာက withdraw money ကိုနှိပ်ပြီးတော့ပတ်စံထုတ်လို့ရပါတယ်ဒီ Studypool website ကနေပတ်စံထုတ်လို့ရတဲ့နည်းတွေကမြန်မာနိုင်ငံအတွက်အဆင်ပြေဆုံးကတော့ PayPal, Payoneer နဲ့ Western Union တို့ပဲဖြစ်ပါတယ်အဲ့ဒီသုံးနည်းတွေကကိုအဆင်ပြေတဲ့နည်းနဲ့အနည်းဆုံးဒေါ်လာ50ရတာနဲ့စားထုတ်လို့ရပါတယ်ဆိုတာပြောကြရင်ဒီဗီဒီယိုလေးကိုဒီမှာပဲရနာဝင်ပြပါခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO Channel ကို Subscribe လုပ်ပြီးအားပေးဖို့မမေ့ပါနဲ့ဟုတ်နော်